တိုးတက်တဲ့အနောက်နိုင်ငံတွေမှာပစ္စည်းအတိတ်တွေတုံးဆွဲလာမှုကြောင့်အတုံးမပြုတ်ဖြစ်တော့တဲ့ပစ္စည်းတွေများပြားလာပါတယ်။ဒါကြောင့်ပစ္စည်းတွေကိုအမေရိကတဘာဝတရားရေးသားမှာလာရောက်အလူခံယူဖို့လော့စ်အိန်ဂျလိစ်မြို့အနီးတွင်းမှာရှိတဲ့အလူရှင်တွေကပုံမှန်ဆက်သွယ်လာကြပါတယ်။အလူခံရရှိတဲ့ပစ္စည်းတွေကိုကွန်တိန်နာနဲ့တန်နေတဲ့ဘဝတရားရေးသားတို့ပြန်လည်ပို့ဆောင်ပေးနေရှိပါတယ်။ ဒီနေ့မှာတော့ဆရာတော်အပါအဝင်ဗီယက်နမ်တီလရှင်ဖွဲ့နဲ့ဝေယာဝတ်စာများဟာကွန်တိန်နာမှရရှိတဲ့ရုပ်တွေနဲ့ကလေးဦးအစားတွေကိုပြန်လည်လူရန်ပေးဖို့အတွက်ရိတ်သားသွင်းရှိမိဘမဲ့ကလေးတွေကိုစောက်ရှောက်ပေးထားတဲ့နေရာတွေကိုတွားရောက်ခဲ့ကြပါတယ်။ကလေးဦးရေတရားကျော်ရှိတဲ့အနက်မိဘမဲ့ကလေး60ကျော်ရှိပြီးတချို့ကလေးတွေရဲ့မိခင်တွေကရိတ်သားမှကူညီလက်ခံပေးထားပါတယ်။ အရွယ်မျိုးမျိုးရှိတဲ့ကလေးတွေကိုမျက်မမြင်စရာလေးတပါးပါဝင်တိလရှင်စရာလေးများနဲ့ကလေးတချို့ရဲ့မိခင်များမှလည်းဝိုင်းဝန်းကူညီဆောက်ရှောက်ပေးလျက်ရှိနေပါတယ်။